ချမြတ်ရေစဉ်နှစ်တိုင်းဖေဖော်ဝါရီလရဲ့အစောဆုံးနေ့ခင်းတိုင်းမှာကိုတို့နိုးနေသည်ဖြစ်စေအိမ်မောကြနေသေးသည်ဖြစ်စေကိုတို့မျက်လုံးထောက်ဆုံးတွေကဘလို့မှရှက်တက်လို့မရနိုင်အောင်မျက်ရည်တွေတသွင်သွင်စီးကြနေလေရှိရဲ့အကြောင်းပေါ်ကြပြစီယာတူဝေး